ကျွန်ုပ်သည်ဘေးရန်ကင်းစွာချမ်းမှချမ်းသာရပါလို၏စိတ်ဆင်းရဲခြင်းမှလွတ်ကင်းရပါလို၏ကိုယ်ဆင်းရဲခြင်းမှလွတ်ကင်းရပါလို၏ကိုယ်တာကိုယ်ခန္ဓာချမ်းသာစွာငွေးမြူစောင့်ရှောက်နိုင်ရပါလို၏အကျွန်ုပ်ဤမိဘနှစ်ပါးဆရာသမားမြတ်အားလုံးညာရကမိတ်ဆွေအပေါင်းဥပယံပေးကင်းစင်ဝေးငြိမ်းအေးချမ်းသာရှိကြပါစေထဘဝဲအတယဝအဝိဇိတဘဝိဇိရှိရှိသမျှသောအနန္တစကြဝဠာရှိတန်တော်အကောင်းခြင်းအပြီးထိုင်ကြသောတတဝါသာနိဝိရာသဥပယံပြီးခြင်းစင်ဝိသနောပယေဤချမ်းသာရှိကြပါစေ
Thank you.